Oh, jadi masak gialah. ဒီတော့ရေချိုးပစိုးတော်လေးကိုစီပြန်ချက်ပြီးတော့အိမ်မှာရှိတဲ့အသေးရွက်လေးကိုကြောမှာဖြစ်ပါတယ်ခင်ဗျာဒီကနေ့ကတော့အသီးရဆုံးကြော်ရဲ့ဒီမှာပစုံတော့စီပြန်နေဆောင်ဖြစ်ပါတယ်ခင်ဗျာဒီဟာကတော့အဆက်မပါရင်မစားရလို့ငံပြားကြီးလူသီးလေးငံပြားနဲ့ဖြော်ထားဖြစ်ပါတယ်ဆက်ပြီးသားပါ
တော့အဲ့လိုကြောခွဲပြီးတော့အခွန်ကကြည်လေးနဲ့ညှက်ထားမှအဲ့လိုခွာလွယ်ရပါတော့နော်